UK Matchday ဘောလုံးချစ်ပိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာပြီးခဲ့တဲ့2019ခုနှစ်မှာအောင်မြင်မှုတွေများစွာရခဲ့ပြီးဖလားတွေများစွာရခဲ့တဲ့ Jurgen Klopp ရဲ့ Liverpool တင်ကတော့2020ခုနှစ်ကိုလည်းအကောင်းဆုံးခြေစွမ်းနေနဲ့ဆက်ပြီးခီးဆက်နေပါတယ် Liverpool ဟာ Premier League ပြိုင်ပွဲအတွင်းတရားသီတွင်းကစားခဲ့တဲ့ပြိုင်ပတ်16တင်းလုံးကိုနိုင်ယူခဲ့တဲ့ပထမဆုံးအသင်းဖြစ်မှတ်တမ်းဝင်လာခဲ့သလို Jurgen Klopp ရဲ့အသင်းကလည်းရှုံးပွဲမရှိစံချိန်နဲ့အကောင်းဆုံးကစားနိုင်ခဲ့ပြီးသူတို့အသင်းကမရှုံးခဲ့တာပွဲပေါင်း42ပွဲအထိရှိလာခဲ့ပြီဖြစ်ပါတယ်လီဗာပူးဟာနောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိ16ပွဲစတိုက်အနိုင်ရခဲ့သလိုဒုတိယနေရာကလက်ရှိချန်ပီယံမန်ချက်စတာစီးတီးကို22မှတ်ဆိုတဲ့စံချိန်တင်အမှတ်ဖြတ်ပြီးဦးဆောင်နိုင်ခဲ့တာပါကစားပြီးခဲ့တဲ့25ပွဲအတွင်းစံချိန်တင်ရမှတ်83မှတ်အထိရခဲ့တဲ့လီဗာပူးဟာဘယ်ချိန်မှချန်ပီယံဖြစ်မလဲဆိုတာကိုအားလုံးကစိတ်ဝင်စားနေကြတာလည်းဖြစ်ပါတယ်လီဗာပူးရဲ့လက်ရှိစံချိန်တင်အမှတ်ဟာဥရောပထိပ်တန်းလိတွေအားလုံးထဲမှာပွဲစဉ်25ပြီးအကောင်းဆုံးစံချိန်နဲ့မှတ်တမ်းကောင်းတဲ့စံချိန်တစ်ခုဖြစ်ပြီးကလပ်သင်းတွေအားလုံးချိုးဖို့ခက်ခဲတဲ့မှတ်တမ်းလေးဖြစ်ပါတယ်လီဗာပူးကလက်ကျန်ရာသီပရီးမီးယားလိရဲ့73ပွဲမှာတော့6ပွဲအနိုင်ကစားရုံနဲ့နှစ်ပေါင်း30ကျော်ကြာအချိန်အကြာကြီးစောင့်နေရတဲ့ပရီးမီးယားလိချန်ပီယံဆူဖလာကြီးကိုပထမဆုံးချိန်အန်ဖီကိုရောက်ရှိဖို့နှိစက်နေတာပါဆိုတော့လက်ကျန်ပွဲစဉ်တွေအရလီဗာပူးသင်ချန်ပီယံလို့တရားဝင်အသီးမှတ်ပြုနိုင်ဖို့လာမယ့်ပရီးမီးယားလိ6ပွဲကိုအနိုင်ရဖို့ပဲလိုအပ်တော့တာပါလီဗာပူးဟာသူတို့ချန်ပီယံဖြစ်ဖို့နိုင်ပွဲ6ပွဲသာလိုအပ်တဲ့ပွဲစဉ်တွေကိုလာကြည့်ရင်တော့တန်းစင်ဆောင်ကအသင်းတွေအများစုနဲ့အဓိကရင်ဆိုင်ရမှာပါတန်းစင်ဆောင်ကနော်ဝေးစီးတီးကိုအဝေးကွင်းဝက်ဆန်ကိုအိမ်ကွင်းဝက်ဖို့ကိုအဝေးကွင်းဘုံပေါက်ကိုအိမ်ကွင်းတွေမှာကစားရမှာဖြစ်ပါတယ်သူတို့ရဲ့အဓိကပြိုင်ဘက်မာဆီဆိုက်ကဒါဘီပြိုင်ဘက်အေဗာတန်ကိုတော့အဝေးကွင်းသွားကန်ရမယ့်ပွဲကကစားရမယ့်၅ပွဲထဲမှာအခက်ခဲဆုံးပွဲလို့ဆိုရမှာပါတန်းစင်ဆောင်က၄သင်းလုံးကိုအနိုင်ရဖို့လွယ်ကူတဲ့အနေထားမှာရှိပေမဲ့အေဗာတန်ရဲ့ပွဲကိုတော့လီဗာပူးအနေနဲ့ဂရုစိုက်ဖို့လိုအပ်နေတာပါလီဗာပူးဟာအေဗာတန်ကိုကျော်ဖြတ်နိုင်ခဲ့ရင်တော့မလ21ရက်နေ့မှာအင်္ဂလန်ပရီးမီးယားလိဂ်ဆူပလာကြီးကိုကင်မြောက်နိုင်ခွင့်ရမှာဖြစ်ပါတယ်လီဗာပူးကလက်ရှိအနေထားအရအဲ့ဒီ6ပွဲစလုံးကိုနိုင်ခဲ့ရင်ခရစ်စတယ်ပဲလစ်နဲ့ပွဲပြီးမှနှစ်ပေါင်း30ကျော်ကြာသူတို့အချိန်ကြာကြီးစောင့်စားနေရတဲ့အင်္ဂလန်ပရီးမီးယားလိဂ်ချန်ပီယံဆုကိုပထမဆုံးရရှိတော့မှာဖြစ်သလိုကလပ်သင်းသမိုင်းလျှောက်မှာလည်း19ချိန်မြောက်ချန်ပီယံဆုကိုရရှိနိုင်မှာပါလီဗာပူးဟာပရီးမီးယားလိဂ်ဆူပလာကြီးနဲ့အောင်ပွဲခံဖို့ဆိုရင်တော့ပွဲစဉ်39အထိစောင့်ရမှာဖြစ်ပြီးပဲလစ်နဲ့ပွဲကတော့လီဗာပူးကို2019-20ရာသီအင်္ဂလန်ပရီးမီးယားလိဂ်ချန်ပီယံဖြစ်တရားဝင်သတ်မှတ်ရမယ်ပွဲမျိုးလည်းဖြစ်ပါတယ်လီဗာပူးဟာခရစ်စတယ်ပဲလစ်နဲ့ပွဲပြီးချန်ပီယံအဖြစ်သတ်မှတ်နိုင်ခဲ့ပြီးရင်တော့သူတို့ရဲ့ရှုံးပွဲမရှိစံချိန်ကိုတူနိုင်မဲ့နောက်ထပ်အခွင့်အရေးတစ်ခုလည်းရှိနေပါတယ်အဲ့ဒါကတော့ဧပြီလ4ရက်နေ့မှာကစားမယ်မဟာပြိုင်ဘက်မန်ချက်စတာစီးတီးနဲ့အက်တီဟတ်ကွင်းကအဝေးကွင်းပွဲချက်ပါအဲ့ဒီပွဲကိုလီဗာပူးအနေနဲ့အ ਨੇ ဆုံးတည်ရအောင်ကစားနိုင်ခဲ့ပါကအာစနယ်အသင်းတင်ထားတဲ့49ပွဲဆက်ရှုံးပွဲမရှိစံချိန်နဲ့တူညီသွားမှာဖြစ်ပြီးလီဗာပူးအတွက်လည်းရှုံးပွဲမရှိစံချိန်ရဖို့မန်စီးတီးကိုမရှုံးအောင်ကစားရမှာလည်းဖြစ်ပါတယ်လီဗာပူးဟာလာမယ့်6ပွဲအနိုင်ရရင်ပရီးမီးယားလိဂ်ချန်ပီယံအဖြစ်တည်ကြပေါက်ဖြစ်လာနိုင်မှာဖြစ်ပေမဲ့အဓိကပြိုင်ဘက်မန်ချက်စတာစီးတီးကအဲ့ဒီချိန်မှာဝက်ဆန်လက်စတာအာစနယ်Manchester United, Burnley နဲ့ Chelsea တို့လိုအသင်းတွေနဲ့ကစားရမှာဖြစ်လို့လက်ရှိ City ရဲ့ခြေစွမ်းမတည်ငြိမ်မှုကြောင့် Palace ပွဲမတိုင်ခင်မှာတင် Liverpool အသင်းက Champion ဖြစ်သွားနိုင်တာပါဘလို့ပဲဖြစ်ဖြစ်နှစ်ပေါင်း30ကျော်ကြာဆောင်ဆိုင်နေတဲ့ Jurgen Klopp နဲ့ Liverpool အတွက်တော့ဥရောပတိုက်လုံးမှာဘယ်အသင်းမှမရဘူးခဲ့တဲ့စံချိန်တွေရမှတ်တွေအပြင် Arsenal ကတင်ထားတဲ့49ပွဲဆက်ရှုံးပွဲမရှိစံချိန်နဲ့တရာသီလုံးရှုံးပွဲမရှိ Champion ဆိုတဲ့ဂုဏ်ပုဒ်တွေကိုရယူဖို့ဆက်ပြီးတော့ချီတက်နေအောင်မှာတော့တည်ကြပါတယ်ဒါတွေကတော့လက်ရှိချိန်မှာစံချိန်တွေများစွာတင်ပြီးအမှတ်တွေအများကြီးဖျက်ထားတဲ့ Jurgen Klopp နဲ့ Liverpool အသင်းရဲ့ Champion ဖြစ်လာနိုင်မယ့်အနေအထားနဲ့သူတို့ဘယ်တော့ Champion ဖြစ်လာမလဲဆိုတဲ့ကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ